Tawan Chinese Super Bowl Puego, Yanle Puete Pebo, Shinide, Okata Chetri. 15960 Puese Ma Pawan Lame, Puese Nuego Chapia Lite, One Championship. Alome Minglaba. Tonoru, nice story at the Dame Fabone YouTube Channel Igani, Yanle Juzo Light Bare. Time fighter Jin Twiz on a Puepe. Rotane Suba Ladue Puezinga. Jane Shigebi. And I show ne better lule. Big the Driga, Wigwemia, Pike Yabare. We will move mid deck, Kevin May. Tawan Chinese Suba Bonoe Puezingo. Sell Abbey Woodre. Big the Driga, Samyo Kejabare. Tawan Changaro. Suba Bonet Twiz on Mo, Sindhi Pinny Kedaba. Suba Bonine. Where did we go to the Kanidai? တန်ရပြဿနာအကြောင်းပြပြီးမကြကနပွဲရှောင်လေးရှိပါတယ်။တာဝန်ချိန်ကနောက်ပွဲတင်ကစူပါဘုံနဲ့ထိုးသက်ဖို့ပဲဖြစ်လာပါလိမ့်မယ်။ပြည်သက်တွေကလည်းကျွန်တော်တို့နှစ်ယောက်ထိတ်တိုက်တွေ့ဆုံမှုကိုမြင်ကျင်နေကြတာပါ။ကျွန်တော်အနေနဲ့စူပါဘုံကိုကြိုးဝိုင်းနေမှာတွေ့ဆုံခွင့်ရချင်တာကလွယ်ပြီးအခြားပြောစရာဘာမှမရှိပါဘူးဆိုပြီးပြောကြလာခဲ့ပါတယ်။တာဝန်ချိန်နေနေ 15950ပြိုင်ပွဲမှာစူပါဘုံစာတနိုင်ငံနေသားဖိုက်တာဂျိုနတာဝက်နဲ့ထိုးသက်ခဲ့ရတာပါအချိန်နဲ့ရှိခဲ့ပြီးတာဝန်ချိုင်းကအမှတ်နဲ့နိုင်ရရှိခဲ့ပါတယ်ဒီတစ်ချိန်မှာရောစူပါဘုံတရာတာဝန်ချိုင်းနဲ့တွေ့ဆုံမှုအရေးထိတ်တဲ့ရင်ဆိုင်သွားမလားဆိုတာစိတ်ဝင်စားဖို့တော့ကောင်းနေပါတယ်15960ပြိုင်ပွဲမှာရှင်ပြိုင်မယ်နောက်ထပ်ပွဲစဉ်တစ်ပွဲကိုဝမ်းချန်ပီယံရှစ်ဘက်ကချပြလာခဲ့ပါတယ်ဆိုပါတွဲဆိုင်ကတော့မီယာတိုနဲ့အဒီဝမ်နိုရဲ့စတော့ဝေးMMA ပွဲစဉ်ပဲဖြစ်ပါတယ်ဖိုက်တာနှစ်ယောက်လုံးကငါးဝဲစီရှုံးနေထားပြီးနိုင်ပွဲရရှိထားမှုကလည်းသိကွာမှုမရှိတာကြောင့်အတွဲညီတဲ့တွဲဆိုင်တစ်ပွဲဖြစ်လာမှာပါသက်30ရွယ်ဖိုက်တာနှစ်ယောက်ရဲ့ဒုတိယကြိမ်အားပြို
ကိုဝဲတဲ့နိုင်ပွဲရရှိထားပြီးကျောင်းမွေးကျုံတွေ့ထားခြင်းမရှိသေးပါဘူး။အီမက်မူတာဘာကတော့ကိုဝဲနိုင်သုံးမွေးရှုံးဆိုတဲ့ရလက်ကိုပိုင်ဆိုင်ထားခဲ့ပါတယ်။အလီအာမီယာကတော့ အလဲထိုးပွဲရှစ်ပွဲထိပိုင်ဆိုင်ထားပြီးတပွဲသာတိုင်အဆုံးဖြတ်ခံယူထားခဲ့ရတာပါအမက်မူတာပါကတော့စမစ်ရှင်နဲ့နိုင်ရရှိထားတဲ့ပွဲစဉ်တွေများလို့ရောမိုင်းအာသန်ဖိုက်တာလို့ဆိုရမှာပါစတရိုက်ဘိုင်းသမားနဲ့ဂရမ်လင်သမားတွေ့ဆုံမှုမှာဘေးဖိုက်တာကအနိုင်ရလက်ကိုပုံဖော်သွားနိုင်မလဲဆိုတာနှွေမသုံးရက်နေမှာမြင်တွေ့ခွင့်ရကြတော့မှာလဲဖြစ်ပါတယ်စတော့ဝိတ်တန်ရဲ့ MMA ပွဲစဉ်တွေပြည့်ထိတ်တိုက်တွေ့ဆုံခဲ့မှုတဲ့ဂျရက်ဘရူးနဲ့ပါစီယိုတို့ရဲ့လူတရအကြိမ်တွေ့ဆုံကြမဲ့မကြေဝဲကလည်းမကြခင်ရောက်ရှိလာတော့မှာဖြစ်ပါတယ်။ဥက္ကဋ္ဌချက်ထွေးကသူတို့နှစ်ယောက်ရဲ့ပွဲစဉ်နဲ့ပတ်သက်ပြီးသူတို့နှစ်ယောက်ရဲ့ပွဲစဉ်ကဒီနေ့ထဲမှာပဲဖြစ်လာဖို့ရှိနေပါတယ်။ဂျရက်ဘရူးနေနဲ့ပါစီယိုကိုအနိုင်ရရှိပြီးနောက်ပိုင်း ချန်ပီယံဖြစ်လာခဲ့ပေမဲ့ချန်ပီယံကာကွယ်ပွဲတစ်ပွဲမှထိုးသက်ထားရခြင်းမရှိသေးပါဘူး။ပါစီယိုကတော့1590ပြိုင်ပွဲမှာမန်ဆာမာလာခီးရဲ့ကိုအနိုင်ယူပြီးသူ့ရဲ့နိုဝန်ကွန်ဒတာနေရာကိုအခိုင်အမာရပ်တည်ထားနိုင်ခဲ့ပါတယ်။သူတို့နှစ်ယောက်ရဲ့တွေ့ဆုံမှုမှာဘေးဖိုက်တာကအနိုင်ယက်လက်ကိုပုံဖော်သွားနိုင်မလဲဆိုတာစိတ်ဝင်စားပွဲကြည့်ရှုခွင့်ရကြအောင်မှဖြစ်ပါကြောင်းသုံးသက်
19ဆက်သူရဲကိုပါ